မင်္ဂလာပါရှင်ရေဒီယိုသတင်းထားမြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီနေ့2022ခုနှစ်စက်တင်ဘာလ1ရက်နေ့ကြာသပတေးနေ့အတွက်အစီအစဉ်တွေမှာတော့ဝန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတနင်္လာနေ့အစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမြတ်သစင်ပါ။ရေဒီယိုတနင်္လာမြေဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ခေါ်စာရဲစခန်းကိုမွန်ပြည်ကာကွယ်ရေးတပ်ဝင်ရောက်တိုက်ခိုက်ခဲ့တဲ့တဲ့င်။လောင်းလို့မှာလုပ်ငန်းရှင်တဦးနေအိမ်ကိုပြူစောတိအဖွဲ့တွေကဓားတိုက်ပြီးရွှေ30သားနဲ့ကျပ်သိန်း180ယူဆောင်သွားတဲ့အကြောင်း73စီကဏ္ဍအတွက်စစ်ကောင်စီရဲ့ဒေါ်လာတန်200ထောက်ပံ့မှုဟာစီမီတိုသားဖြစ်တယ်လို့စီးပွားရေးလေ့လာသူတွေဝေဖန်လိုက်တဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့လက်နက်ကြီး NDA တွေကြားထဲကနေခက်ခက်ခဲခဲပညာသင်ယူနေရတဲ့ကရင်နီပြည်နယ်ကကလေးငယ်တွေရဲ့ပညာရေးအကြောင်းတင်ဆက်ပေးထားပါတယ်ဒီသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါမွန်ပြည်နယ်ရေမြွနယ်ခေါ်ဆာမြို့ရေစခန်းကိုဒီကနေ့စက်တင်ဘာလ1ရက်နေ့မနက်6နာရီလောက်မှာမွန်ပြည်ကာကွယ်ရေးတပ်တောင်ပိုင်း MSDF S ကပထမဦးဆုံးစစ်ဆင်ရေးဖြင့်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ပါတယ်အဲ့ဒီတက်ခတ်မှုမှာစစ်ကောင်စီရဲတပ်သားတွေထိခိုက်သေးဆုံးတာတွေရှိတယ်လို့သိရပေမယ့်အရေအတွက်အတိအကျကိုစုံစမ်းနေစေဖြစ်တယ်လို့မွန်ပြည်ကာကွယ်ရေးတပ်တောင်ပိုင်းကဆိုထားပါတယ်။စင်ဖြူစစ်စင်ရေးလို့အမည်ပေးထားတဲ့ဒီတက်ခတ်မှုဟာမွန်ပြည်ကာကွယ်ရေးတပ်စတင်တည်ထောင်ပြီးနောက်ပထမဦးဆုံးစစ်စင်ရေးဖြစ်ပြီးတပ်ဖွဲ့ဝင်ရဲဘော်တွေဘေးကင်းစွာဆုတ်ခွာနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်ကာကွယ်ရေးတပ်တောင်ပိုင်းဟာစစ်အာဏာရှင်ပြုတ်ကျတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့တန်ဓိဋ္ဌန်ချထားတယ်။မွန်လူမျိုးတွေနဲ့မွန်ပြည်နယ်အတွင်းကပြည်သူတွေနဲ့ဖွဲ့စည်းထားတဲ့ကာကွယ်ရေးတပ်ဖြစ်ပါတယ်။မွန်ပြည်သူတွေအများစုနေထိုင်တဲ့ခေါ်ဆာမြို့မှာအခြေချထားတဲ့ရဲစခန်းနဲ့ခလာရတပ်ရင်း31တို့ဟာရေးတောင်ပိုင်းဒေသအတွင်းမွန်လူငယ်တွေကြားမြင်းစည်းအပါဝင်မူရစ်စေဝါဖြန့်ဖြူးရမှာအထူးကအားပေးနေကြပြီးအဲ့ဒီလုပ်ငန်းကနေဝင်ငွေရှာဖွေနေတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်တရင်နိုင်တိုင်းဒေသကြီးလောင်းလုံးမြို့နယ်ညောပြင်းကျေးရွာကငါးဖန်လုပ်ငန်းရှင်ဦးသိန်းဝင်းနေအိမ်ကိုချစ်စမ်းမောင်ဦးဆောင်နဲ့ဖြူစောတိအဖွဲ့ကဓားမြဝင်တိုက်ခဲ့ပြီးရွှေ30သားနဲ့ကျပ်သိန်း180ယူဆောင်သွားခဲ့တယ်လို့ဒေသခံတွေကတရင်တိုင်းကိုပြောပါရယ်။ဩဂတ်လ31ရက်နေ့ည10နာရီလောက်မှာစစ်ကောင်စီတပ်ကဗျူဟာမှုအပါအဝင်တပ်အင်အား50လောက်ဟာကျောင်းနီမော်ကျေးရွာလမ်းပိုင်းမှာစစ်ကောင်စီတပ်သားတချို့ကိုကင်းချပြီးကျန်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်နဲ့ချစ်စမ်းမောင်ဦးဆောင်နဲ့ဖြူစောတိအဖွဲ့ဝင်တွေကညောပြင်းကြေးရွာထဲကိုဆိုင်ကယ်6စီးကားတစ်စီးနဲ့ဝင်ရောက်လာပြီးနောက်ဦးသိန်းဝင်းနေအိမ်ကိုဓားမြတိုက်သွားခဲ့တာဖြစ်ပါတယ်။ဓားမြတိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်နဲ့ချစ်စမ်းမောင်ဦးဆောင်နဲ့ပြူစောတိအဖွဲ့တွေကသတင်းပေါက်ကြားပါကမိသားစုတွေအပါအဝင်ကြေးရွာတစ်ခုလုံးကိုမီးရှို့မယ်လို့ချင်းချောက်ခဲ့ပါတယ်။ဒါပြင်စတင်မာလာတရက်နေ့မနက်6နာရီလောက်မှလည်းလောင်းလုံးမြို့နယ်သဘောစိတ်ကြေးရွာအုပ်စုပြင်ကြီးရွာရှိုင်းတရာရှိအရင်ပြူစောထီအဖွဲ့ဟောင်းကိုစောမျိုးဦးသိဆုံးသူရဲ့စနီးမမီဝေနေအိမ်ကိုပြူစောထီအဖွဲ့ကောင်းဆောင်ဦးလေးလေးရဲ့တပည့်ကပ်ပလီဝင်းစော့ဦးနဲ့အဖွဲ့ဓားမြတိုက်သွားခဲ့တယ်လို့မမီဝေရဲ့ဦးကောင်းကိုလည်းတနက်နဲ့ပြစ်ခတ်ပြီးရွှေငွေဖုန်းနဲ့ဆိုင်ကယ်တစ်စီးပါယူဆောင်သွားတယ်လို့ဆိုပါတယ်တနက်နဲ့ပြစ်ခတ်ခံရတဲ့မမီဝေမှာဦးကောင်းတနက်ချီတီတန်ရာဖြင့်ဒဝဲစည်းရုံကိုပို့ဆောင်စဉ်စက်တင်ဘာ1ရက်နေ့နေ့လယ်ပိုင်းမှာတေဆုံးသွားတယ်လို့ပြောပါရယ်။ဒီဖြစ်စဉ်ပေါ်ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှစ်ဖွဲ့ဖြစ်တဲ့လောင်းလုံးနဲ့ဒဝဲပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တွေဟာပြည်သူတွေထံကအကြမ်းဖက်ဓားမြတိုင်လူတက်တာတွေနဲ့ပြည်သူတွေကိုအကြောက်တရားရိုက်သွင်းနေတယ်လို့တစ်ဖက်မှာလည်းဗျူဟာကြက်ကြက် PDF တွေနဲ့ပြည်သူတွေအကြားသွေးကွဲအောင်လှုပ်ဆောင်နေတယ်လို့သတိပေးထုတ်ပြန်ထားပါရယ်။ဒါကြောင့်ပြည်သူတွေအနေနဲ့အတက်နိုင်ဆုံးလုံခြုံတဲ့နေရာတွေမှာနေပေးဖို့မိမိတို့ရဲ့တမိုးရှိပစ္စည်းတွေကိုလုံခြုံပေးကင်းတဲ့နေရာမှာတင်စီကြဖို့အပြင်သွားလာရမှာလဲသတိထားသွားလာကြဖို့ထုတ်ပြန်ထားပါတယ်။လောင်းလုံးမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်ဒေသခံနေအိမ်မကြာခဏဓားမြတိုက်ခံနေရပြီးတလွင်တိုင်းကပြုစုထားတဲ့အချက်လက်တွေကနေအိမ်10လုံးထပ်မနဲ့ဓားမြတိုက်ခံရပါတယ်ရှင်။
73စီကဏ္ဍအတွက်အနာသိန်းစစ်ကောင်စီဗဟိုဘဏ်ရဲ့ဒေါ်လာတန်200ထောက်ပံ့မှုဟာစေမီတို့သားဖြစ်ပြီးဈေးကွက်တစ်ခုလုံးပေါ်ထိရောက်တဲ့ပြောင်းလဲမှုတွေဖြစ်လာမှာမဟုတ်ဘူးလို့စီးပွားရေးလေလာသုံးသပ်သူတွေကဝေဖန်လိုက်ပါတယ်။ဒီအကြောင်းအပြစ်စုံကိုဗစ်ကီကတင်ဆက်ပေးထားပါတယ်။စစ်ကောင်စီဗဟိုဘဏ်က73စီဈေးနှုန်းချင်းမြင့်မှုကြောင့်အခြေခံကုန်စည်ဈေးနှုန်းချင်းမြင့်မှုကိုတတ်တာစေဖို့နိုင်ငံခြားငွေကြေးဈေးကွက်မှာတစ်ဆင့်အမေရိကန်ဒေါ်လာတန်200ကျော်ထောက်ပံ့ပေးမယ်လို့ဩဂတ်လ31ရက်နေ့မှာထုတ်ပြန်လာပါတယ်။စစ်ကောင်စီဗဟိုဘဏ်ရဲ့ထုတ်ပြန်ချက်ဟာ73စီဈေးကွက်တစ်ခုတည်းကိုသာဦးတည်နေတာကြောင့်လက်ရှိဈေးကွက်အတွင်းရှိအခြေခံကုန်စည်အလုံးကိုမထိရောက်နိုင်ဘူးလို့စီးပွားရေးလေလာသုံးသပ်သူတွေကသုံးသပ်ပါတယ်။စီးပွားရေးလေလာသုံးသပ်သူဦးကတော့စစ်ကောင်စီကဒေါ်လာတန်200ကျော်ထောက်ပံ့ပေးမယ်လို့ထုတ်ပြန်တာဟာဒေါ်လာမရှိတဲ့73စီသမားတွေကိုဒေါ်လာချပေးတဲ့သဘောလောက်သာရှိပြီးဈေးကွက်တစ်ခုလုံးကိုပြင်နိုင်မှာမဟုတ်ဘူးလို့မှတ်ချက်ပြုပါတယ်။သူကအဲ့ဒီကန်းနေတာ73စီဈေးကွက်ကိုကကာပါလောက်ထားတာလေ။73စီသမားတွေဝယ်ဖို့အတွက်စီမှာဒေါ်လာမရှိလို့သူတို့ကသူကနေ73စီသမားတွေအတွက်ဒေါ်လာချပေးတဲ့သဘောပဲ။အရေးကြီးတဲ့ကုန်စည်တွေဆိုရင်တော့သူကဘိုးဘန်းကဒါအထူးတည့်အနေနဲ့တော့ထုတ်ပြန်ပေးရတဲ့သဘောပဲရှိရတယ်။အကုန်လုံးကုဖို့ကမလွယ်သေးဘူး။ဘာလို့လဲဆိုတော့နိုင်ငံခြားကြီးလူနာမှုတွေပါရေးဒီရေးချေဈေးကွက်ကြီးပုံမှန်ကြီးလည်းပတ်သွားဖို့ကဒါတော်တော်ကြိုးစားရအောင်ပါ။ဒီဈေးကွက်ကအခုဒေါ်လာဈေးမှမဟုတ်ဘူးပထမဒီဒီဘန်ဒင်ဝေထုတ်လို့မရတဲ့ဒီချက်တဲကတော့ဖက်တန်းဟိုဖက်တန်းခဲ့ရတာလေ။အဲ့မှာကြာသွားရလုံလန်းချင်းတွေအများကြီးပဲ။အဲ့လိုလုံးလို့အများကြီးပဲဈေးကွက်တွေအကုန်လုံးကချိုးထိုးသင်းသွားတာဒါကလောလောဆယ်နိုင်ငံရဲ့အရေးပေါ်ပြဿနာကိုဖြေရှင်းတဲ့အနေနဲ့ဒါပေးတဲ့စည်းမျဉ်းတွေပဲဒါအပြင်73စီတွေဟာကွန်မစ်စီတွေကိုတည်ယူပို့ဆောင်တဲ့နေရာမှာသာအထူးကကြတာကြောင့်စစ်ကောင်စီကဒေါ်လာထောက်ပံ့ရင်လဲတည်ယူပို့ဆောင်ရင်စည်းတွေသာ short ကျလာနိုင်ပေမဲ့တစ်ဖက်နိုင်ငံတွေကတင်သွင်းတဲ့အခြေခံကုန်စည်တွေအတွက်ထိရောက်မှုကြီးကြီးမားမားရှိလာမှာမဟုတ်ဘူးလို့သူကဆိုပါတယ်လက်ရှိမှာတော့နိုင်ငံသားငွေကြေးတန်ဖိုးဆက်လက်မြင့်တက်နေပြီးမြန်မာငွေကြေးတန်ဖိုးဆက်လက်ကျဆင်းနေတာကြောင့်ကွန်မစ်စီအစတန်မြင့်တက်လာသလိုဈေးကွက်အတွင်းမှာကမောက်ကမာတွေဖြစ်နေတာပါအဲ့ဒီထဲမှာတော့ဒေါ်လာငွေဈေးနှုန်းဟာတဒေါ်လာကိုကျပ်4000ကျော်တည်ဈေးနှုန်းမြင့်တက်နေသလိုရွှေဈေးကလည်းတစ်ကျပ်သားကိုကျပ်34သိန်းလောက်ထိပေါက်ဈေးရှိနေတာဖြစ်ပြီးစက်တင်ဘာလတရနေ့မှာအယောင်းဝယ်အားလုံးဒီပါရပ်နာထားတာဖြစ်ပါတယ်သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့ကရင်ပြည်နယ်ကကလေးငယ်80ရာခိုင်နှုန်းကျော်ဟာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အန္တရာယ်ကြတဲ့ကနေပညာသင်ယူနေရတယ်လို့ကရင်ပြည်ညာရေးကုညီဆောင်ရွက်နေသူတွေကတော်လင်တိုင်းကိုပြောပါတယ်။ဒီကြောင်းကိုမမြရမုံကတင်ဆက်ပေးထားပါတယ်။ကရင်ပြည်နယ်မှာရှိတဲ့ကလေးသူငယ်95ရာခိုင်နှုန်းလားဟာပညာသင်ယူခွင့်ရရှိနေပေမဲ့အဲ့ဒီထက်က25ရာခိုင်နှုန်းကစစ်ကောင်စီလက်အောက်ခံကျောင်းတွေမှာပညာသင်ယူနေရပြီးကျန်80ရာခိုင်နှုန်းကတော့စစ်ကောင်စီပြစ်ခတ်တဲ့လက်နက်ကြီးတွေကြောင့်အနေရကြားကနေပညာသင်ယူနေရတာပါနှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာစာတင်ကြောင်းအနီးတစ်ဝိုက်ကျရောက်ပောက်ကွဲတာတွေရှိနေတဲ့အတွက်ကလေးငယ်တွေရဲ့လုံခြုံရေးဂရုစိုက်နေရတယ်လို့ຫນွေဦး group လေးများအဖွဲ့ဝင်တဦးဖြစ်သူကိုတင်ကပြောပါတယ်ဒီစာရဆိုင်နဲ့ဝယ်မရတာဒီဆက်သမားရဲ့ဒီဟိုဒီဆက်သမားတွေအကုန်ပြုတ်ငွေပေါ့ကွန်ပျူတာငွေပေါ့သူတို့မပေးနိုင်တာအာပြီးတော့အကြောင်းနေကိုလက်နက်ကြီးနဲ့လာပစ်တာလေရင်နဲ့လာပစ်တာလက်နက်ကြီးကြတာပေါ့တော့ဒီဘက်ရှိဘက်ချက်ချက်ခန်းခန်းဖြစ်တယ်စာရအကြောင်းပပက်လည်းမှာကြတာဒါပေမဲ့ကျွန်တော်သတင်းမထုတ်တာပဲရှိတယ်အဲဒီဘက်ဒီကရီနီဘက်မှာလက်နက်ကြီးတွေကတော်တော်များများအကြောင်းတော်ဝင်ကြီးတွေမှာလည်းကြတယ်အဲကျွန်တော်ဒီဘက်ကသတင်းမထုတ်တာကဘယ်နေရာဘယ်နေရာမှာကြရဲဆိုအဲ့နေရာကိုထက်ပြီးတော့ဒီလက်နက်ကြီးမဲပြီမှာဆိုတဲ့အတွက်အဲကျွန်တော်ကသတင်းမထုတ်တာစစ်ကောင်းဆောင်ပို့ချုံမှုချင်းမဲအောင်လိုင်းကအသိပညာအတတ်ပညာနဲ့ပြည့်စုံတဲ့လူသားအရင်းမြစ်တွေရရှိဖို့အချိန်အဟောမြင့်ဆောင်ရွက်သွားမယ်လို့ပြောဆိုနေသလိုခလင်းငယ်တွေပညာသင်ယူခွင့်ရရှိဖို့လိုအပ်တယ်လို့တွင်တွင်ပြောနေပေမဲ့သူလက်အောက်ခံစစ်တပ်ကတော့စာသင်ကျောင်းတွေမှာတက်ဆွဲပြီးပညာသင်ယူခွင့်ကိုအနှောက်ယှက်ပေးနေပါတယ်ဂရင်းပြည်နယ်ကကိုထူကိုထအကျောင်းတွေဟာအာဏာသိမ်းစစ်ကောင်စီရဲ့လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တဲ့ရက်တွေဆိုရင်ကျောင်းတွေကိုတပတ်ကနေတစ်လလောက်ထိပိတ်လိုက်ရတယ်လို့ဆိုပါတယ်။အဲ့ဒီဟာကကလေးရဲ့တင်ကြမှုကိုအများကြီးထိခိုက်စေနိုင်ပါလား။အော်ထိလဲထိခိုက်နေတဲ့ပေါ့တော့အဲ့ဒီဟာကကျွန်တော်အနာကကျွန်တော်ပြည်နယ်ကုတ္တမကောမြန်မာနိုင်ငံရဲ့လူသားရင်းမြစ်နဲ့ဆုံးရှုံးတဲ့တတ်တည်ပညာရှင်တွေလူတော်လူကောင်းတွေဟိုပျော်စောသွားနေတဲ့ဆိုတဲ့နိုင်ငံအတွက်ကကျွန်တော်တို့ကုန်ပစ်ကကြားစရာတွေဖြည့်စင်နိုင်ပြီးတော့မှသူများတွေရဲ့အခုခေတ်ပေါ့နော်ခေတ်တကျွန်တော်တို့ပြည်နယ်စနစ်အောက်မှာကျွန်တော်လက်လက်မီချာအဖြစ်ကျွန်တော်ကသူများနိုင်ငံရောက်ရဲ့ကျုံတွေဖွဲ့ပဲဆက်ပြီးတော့မှအလုပ်တွေပဲလုပ်ရတော့မယ်လုပ်နေနိုင်ရတဲ့လုပ်ရမယ့်ပုံစံတစ်ခုကိုပို့တော့မှဟိုထိုးဆိုင်တယ်လို့ပဲကျွန်တော်ဟိုတောက်တက်မိပါတယ်ဟုတ်ဒါအပြင်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ခလေးငယ်တွေရဲ့ပညာရေးထိခိုက်လာနိုင်ပြီးမြန်မာနိုင်ငံအတွက်
ပညာတတ်လူသားအရင်းမြစ်တွေဆုံးရှုံးနေရတယ်လို့သူကပြောပါတယ်။စစ်ကောင်စီတပ်တွေဟာခရီးနှစ်ပြည်နယ်ကကိုထုကိုထားအကြောင်းတွေမှာပညာသင်ယူနေရတဲ့ကလေးသူငယ်တွေအတွက်တင်ထောက်ကိုပစ္စည်းရောင်းဝယ်ခွင့်ကိုပိတ်ပင်တာတွေကိုပါလှုံ့ဆော်နေတာဖြစ်ပါတယ်။မြန်မာနိုင်ငံကကလေးသူငယ်နဲ့လူငယ်ဆန္ဒတန်းကျော်ဟာပုံမှန်ပညာသင်ယူလေ့လာမှုအစီအစဉ်တွေကိုလက်လမ်းမမီတော့တဲ့အတွက်ကလေးသူငယ်န
Jimabi, Taman Midala Nanchi, Shirelo, Save the Children, UNESCO, UNICEF Doga, Pudre the Borda Topian Tabare. Pinyatin unit and Niarine, Pinyay when Anigo, Daikai Murebi, Pinyay Brawan, Drintama, Wayam Nitai, Deswe Tara Riha, Kalitung area, then you Lila Mune, Pumu Totem Hodra, Begin Lonjo Mugo, Tikai Sinanello, Sita Chira Puega Sotavare. Sikonsi Dagara, Jawan and Drintama, Deswe Nitami, Pinyatin Yukungo, and now Shep Binis Pipare. Greeny Binega go to Gota Janema, Pinyatin Uniare, Kalitung area, then how go busy Malolamo, Nia Tanke Malolamo. Sana ye come alone, Lamo. Jama ye saw shall quen a piwa mayashi murebe. Sit there ye lee down like I murre. Lenaji become murre jarema kaka kaka pinya de unijaya bare. Gayen mutasion, gayen you dumb heart did ten chon name ye. The tonk yang emma, sikansi dene. Gayen a lebu bound a doja, na passe ye chini rene. เสียงปิดดูเรียเฉินนี่เรียนปัตตาบีเกียนอยู่ตรงขยายพี่อยู่สุขุนชิดดูกูว่าเด็กก็สัตว์เวมีมีอันทาวาเรยังส่งดีเนี่ยเกียนอยู่ธรรมหาเตะตรงขยายเทมานะพัศย์ยี่เฉินนี่ไปดูเรียเสียงนี่เลยเฮ้ยคุณรู้อะไรเสียงยี่เฉินนี่อะไรนะเพื่ออะไรทีมามุสีเลยอะไรเจ้าทองมีเนี่ยเป็นมาเลยอะไรสักก้าสักสิจอนที่ทัวร์เลยทัวร์เราอามาเตะไปเลยที่เดียว อากูอะไรจะทำมีเนี่ยนะบิลเลมีเนี่ยมาเลยอะไรเป็นอะไรจ้าเนาะจะทำมีเนี่ยบ่อะไรเนี่ยมีมาอะไรเสียใจเนี่ยกูเอามาเล่าชาเดตัวตัววีโรเอามาเล่าชามูบิลโรเดบิลโรวีโรอะไรวัวตาบัตตาสกาที่บิลเลมีเนี่ยวัวตาบัตตาสกาอะไรวัวตาบัตตาสกาที่ยาวชีวะเลยยาวชีวะเราอากูเล็กตาสกาเฟ่กูเซบีทว่าพาวเวอร์อะไรมาเวทเปิดที่บ้านเรา สิ่งสิ่งที่ก้าคุณเอาไปกล่าวได้มาเป็นปุ่งสันดิเนสิ่งยี่ดีพยองเนี่ยล่ะตัวยาเลยแต่เมื่อพยองเล่นล่ะเราไม่ใช่แต่เมื่ออดีตเราสามัวเราคุณเลี้ยงสิ่งอะไรอดีตเจ้าทองมีเนี่ยอดีตกระทบบีเลยอดีตเสียงจังเลยจังว่ากระทบบีเลยมาแล้วแต่เมื่อเจ้าทองมาแล้วอดีตเล็บตาบีเล็บตาบีเสียงจังเข้ามาอดีตเมื่อเล็บตาบีมาแล้วตัวเรื่องอดีตมันเนี่ยชาวีเราเอามา เดี๋ยวนั้นเสร็จแล้วเนี่ยจริงๆแล้วเนี่ยตัดเสร็จแล้วตัดเสร็จแล้วเอามาอันนี้ปากกว่ามุกที่ลาลุสีเอ็กซ์อันนี้แล้วเนี่ยจริงๆแล้วก็อันนี้โอ้เปียกโรจีว่าเอาสู้อันนี้วงการจีว่าเอาสู้จีบจีว่าเอาสู้ยามยาโรลาจีโรปีนี้คุณอาจารย์เราเจออันนี้อาจารย์ก็จะรู้ด้วยว่ามาทบทวนสังเวียนนี่เรื่องนี้อะไรบ่แกนอยู่ทำหาเตะทองขยันเท่ามาสิ่งต้องหาเตะชินิกายอบลูชินี่เลย อันนี้กูว่าเลสี่อาจารย์นี่เด็กสิบสองเนี่ยเจ้าทองมีเนี่ยมาเลยอามามีอะไรแต่เมื่ออันนี้ตัวเดียวสิบสองสิบสองมีอยู่สี่เดียวแต่เมื่อที่ชัวร์ว่าอันนี้ทางสิบสองเนี่ยตัวเราอยากก็ลองว่าจะลาลงมีอะไรบ้างแต่เมื่ออันที่ชัวร์จัดอ๋ออันที่เจ้าพ่อที่ด้านเนี่ยเป็นสองวันเลย เจ้าวีรเจ้าบ่มีเจ้าเจ้าลานี่เด้อมาปีกูดูดีเลยสิเด้ออะคุณเลยสิอ่ะอันที่ไอทีบีเอสว่ามาตั้งสิทธาลีลิเซนเลยสิอุ้ยสิเด้อเจ้าตรงนี้แม่บ่แต่เมื่ออันที่มีเนี่ยมาสิเด้อตั้งสิบกว่าคนเลยตัวตัวอ่ะมาลงช่วงยูเบเด้อเนี่ยเลยสิสามวันปีเด้อแต่เมื่ออันที่เขตายาอีสิบสองเนี่ยจ้าว่า อันนี้สิลาไปด้วยมาอันนั้นงางาดาวต้องอยากจะเสือดังนั้นคือจะเราเอามาแต่ไว้ที่แต่ไว้ที่โน้นที่เอ็ดที่เด็ดแต่ไว้ยาเราเจ้าลาเดแต่เมื่อที่นี่เนี่ยอาจารย์พิจารณาดีการเราอันนี้สิ่งสิบเอ็ดก็เล่นในจีเดอมาอย่างนั้นพิคามุจาวรู้อยู่มาในโลกนี้กูอามาลงงานกูมาแล้วจะเอาปอกไว้เลยอันนี้อยู่อาเปียอยู่อาตัวจะเอาปอกไว้เนี่ย
သူတို့ရွာထဲမှာမနေတော့အဲ့ဒီဖက်ပြေးပြီးတော့တိရှောင်နေကြတယ်ဟောနောက်ဆုံးအနေနဲ့စစ်ရှောင်ဒုက္ခသည်တွေအတွက်လက်တော်မှာဘယ်လိုအကူအညီတွေလိုအပ်နေသလဲဟောအဲ့ဒီစစ်ရှောင်တွေကြတော့အဲ့ဒီသူရဲ့အနေအထားစာဝုန်းညီရဲ့ဆေးဝါးရေလောက်အပ်တာတွေတော့ရှိတယ်ဒါမဲ့အနေအထားကြတော့အဲ့ဒီမြို့နယ်ကတောင်ကိုစီးတဲ့လူနဲ့အမစီရဲ့စာရွက်ပေးတယ်စန္ဒာရိတ်ခါကြတော့အဲ့ဒီလူမှုရေးအသင်းအဲ့ဒီလူသားချင်းစန္ဒာထောက်ထားတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့ကူညီပတ်ဖို့မှုတွေတော့ရှိတယ်ဟာအရေးကြီးတာကတော့အဲ့ဒီစာဝုန်းညီနဲ့ဆေးဝါးတွေပေါ့အခုမိုးရွာပြီပဲဖြစ်နေတော့အနေအထားအလဲအမအမောကံတွေလိုလောက်မှုရှိတယ်မတန်းနေသေးတော့အမကူညီဆောင်ရွက်ပေးတယ်အရေးကြီးတာကတော့အဲ့ဒီဟိုအစားအသောက်ရဲ့နောက်အဲ့ဒီကျန်းမာရေးအတွက်တော့လိုအပ်နေတဲ့စေဝါတွေပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကံလွန်လောင်စာတူဖို့ရေးကိစ္စနဲ့ပတ်သက်ပြီးတရုတ်နဲ့ဆွေးနွေးပွဲတွေကျင်းပဖို့လမ်းဖွင့်ပေးထားတယ်လို့ဖိလစ်ပိုင်ထိပ်တန့်သံမတ်တူကပြောကြားခဲ့ပါတယ်။ဒီအကြောင်းပြေဆုံးကိုကိုအတစ်ကတင်ဆက်ပေးထားပါတယ်။ဖိလစ်ပိုင်နိုင်ငံကတရုတ်နိုင်ငံနဲ့ရေနံသဘာဝထံဝေးဆိုင်ရာဆွေးနွေးပွဲအသစ်တွေပြုလုပ်ဖို့လမ်းဖွင့်ထားကြောင်းဖိလစ်ပိုင်ထိပ်တန့်သံတမန်ကပေါ်တဟူးနေ့မှာပြောကြားခဲ့ပါတယ်။တမန်တော်ဖာဒီနန်မာကိုစ်ဂျူနီယာရဲ့အဆိုအရကဆွေးနွေးမှုတွေပြန်လည်စတင်ဖို့အဆင်သင့်ဖြစ်နေပေမဲ့မိကဲတို့တော်တဖို့လူညီချက်တွေဖြစ်ပါစေဖိလစ်ပိုင်ဥပဒေကိုလိုက်နာရမယ်လို့နိုင်ငံရဲ့ဝန်ကြီးမနာလိုကလွှတ်တော်အမတ်တွေကိုပြောကြားခဲ့ပါတယ်ဖိလစ်ပိုင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီတဲ့ဘယ်ကိစ္စကိုမဆိုသဘောတူမှာမဟုတ်ဘူးအဲ့ဒါကကျွန်တော်တို့ရဲ့လက်ညှိုးမှုပဲလို့ပြောဆိုခဲ့တာပါပြီးခဲ့တဲ့ဇွန်လမှာမစ္စတာမာကိုရဲ့ရှေ့တော်ရိုဒရီဂိုဒူတာဒေကတာတချုပ်ပင်တယ်မှာရှင်းနေရှာဖွေရေးဆိုင်ရာဘေဂျင်းနဲ့ဆွေးနွေးမှုကိုအဆုံးသတ်ခဲ့ပြီးထိုအချိန်ကနိုင်ငံရဲ့ဝန်ကြီးဟောင်းကဖွဲ့စည်းပုံအခြေခံဥပဒေအရဖြစ်နိုင်ခြေရှိတဲ့ဆွေးနွေးပွဲတွေဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။လက်ရှိဖိလစ်ပိုင်နိုင်ငံရဲ့ဝန်ကြီးရဲ့မှတ်ချက်နဲ့ပတ်သက်ပြီးမနီလာမြို့အခြေစိုက်တရုတ်တန်ယုံကချက်ချင်းမတုံ့ပြန်ခဲ့ပါဘူး။2016ခုနှစ်မှာနိုင်ငံတကာခုံတမာတိယုံကဖိလစ်ပိုင်ရဲ့ရေပိုင်နဲ့အချုပ်ချာအာဏာနဲ့အရင်းမြစ်မှုတွေကိုနိုင်ငံအထူးစည်းဝါးရေးဆောင်ရွက်မိုင်200အထိရှိတယ်လို့အမိန့်ချမှတ်ပေးခဲ့တာပါ။ဒါပေမဲ့တရုတ်နိုင်ငံအနေနဲ့ထိုဆုံးဖြတ်ချက်ကိုမလိုက်နာဘဲတောင်တရုတ်ပင်လယ်ရဲ့90ရာခိုင်နှုန်းက၎င်းရဲ့ကိုယ်ပိုင်ဒီနမိတ်ဖြစ်တယ်လို့ကြွေးကြော်နေပါတယ်။ဒီသတင်းကို District ထိုင်းရဲ့သတင်းဌာနရဲ့ဖော်ပြမှုကိုကိုကားပြီးကိုအောင်ဝင်းမြတ်ကပါတာပြန်တင်ဆက်ပေးထားတာပါ။တခါအကစားသတင်းတွေကိုဆက်ရမယ်ဆိုရင်လက်စတာနောက်ခံလူဖိုဖာနာကိုချက်စီအသင်းခေါ်ယူခဲ့တဲ့အကြောင်းတင်ဆက်ပေးဖို့ရှိပါတယ်။ပရီးမီးယားလိဂ်ကလပ်အသင်းချက်စီအသင်းဟာပြိုင်ဘက်လက်စတာအသင်းနောက်ခံလူဖိုဖာနာကိုခေါ်ယူနိုင်ပြီလို့အတည်ပြုကြေညာလိုက်ပါတယ်။အသက်21နှစ်အရွယ်နောက်ခံလူဖိုဖာနာကိုချက်စီအသင်းကပြောင်းရွှေ့ကြီးပေါင်တန်း80နဲ့ခေါ်ယူခဲ့တာဖြစ်ပြီး2028ခုနှစ်ထိသက်တမ်းရှိတဲ့ခုနှစ်နှစ်စာချုပ်ကိုပါချုပ်ဆိုခဲ့ပါတယ်။ပရီးမီးယားလိဂ်ရာသီအစမှာနောက်ခံကစားသမားပြဿနာတွေကြောင့်ရလဒ်ဆိုးတွေကြုံတွေ့နေရတဲ့ချယ်ဆီအသင်းဟာဖိုဘာနာအပါအဝင်နောက်ခံကစားသမား3ဦးထိခေါ်ယူအားဖြည့်လာခဲ့တာဖြစ်ပါတယ်။ချယ်ဆီအသင်းဟာအခုနွေရာသီအပြောင်းအရွှေ့စည်းကွက်မှာဖိုဘာနာအပါအဝင်နာပိုလီနောက်ခံလူကူလီဘာလီ၊ဘရိုက်တန်နောက်ခံလူကူကူရယ်လာတို့ကိုခေါ်ယူထားပါတယ်။ချယ်ဆီအသင်းဟာအခုရာသီပရီးမီးယားလိဂ်ပြိုင်ပွဲမှာ၅ပွဲကစားပြီး2ပွဲနိုင်2ပွဲသရေ2ပွဲရှုံးရမှတ်ခုနှစ်မှတ်နဲ့အဆင့်9နေရာမှာရပ်တည်နေတာဖြစ်ပါတယ်တလွင်ချားမြေနောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွင်ချားမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှာနားတော်တာဆင်နိုင်ပါတယ်တလွင်ချားမြေသတင်းထုတ်လွှင့်မှုတွေကိုတော့Facebook, Telegram, Instagram, Twitter နဲ့တလွင်ချားမြေ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တလွင်ချားမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။